အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ညနေချိန်မှာမျှဝေပေးမယ်ဒီ Shravanam ပေါ့နော်ဒီ Kartik လာမှာ Shravanam အစီအစဉ်မှာကျွန်တော်တို့မျှဝေပေးမယ် spiritualist ကတော့ Grace Citi Shakti Devi Dasi ပဲဖြစ်ပါတယ်သူကတော့ ISKCON မှာအနှစ်30တန်းကျော်တာဝန်ထမ်းဆောင်ပြီးတော့နိုင်ငံတကာကိုလှည့်လည်ပြီးတော့class တွေပေးနေတဲ့ပုဂ္ဂိုလ်ကြီးတယောက်ဖြစ်ပါတယ်သူကUK London မှာအခြေချပြီးတော့ဒီ Washington DC မှာလည်း spiritual technology applied spiritual technology ဆိုတဲ့မောက်စာလေးတိစောက်ထားပါတယ်ပြီးတော့ဒီ UK မှာလည်းကျွန်တော်တို့ mental health service တွေအတွက်ကိုကျွန်တော် mind space ရဲ့ co-founder လည်းဖြစ်ပါတယ်ပြီးတော့ဆရာဝန်တယောက်လည်းဖြစ်ပါတယ်သူကဒီ Imperial College medical ကနေပြီးတော့ဆရာဝန်တယောက်လည်းဖြစ်တယ်သူကပြီးတော့ BBC Radio 4တို့ BBC World Service တို့မှာလည်းပုံမှန်အားဖြင့်လုပ်နေတဲ့လည်းဖြစ်ပါတယ်so အခုဒီနေ့ပြောမယ့်အကြောင်းအရာလေးကတော့ the highway of Holyname လို့ခေါ်တဲ့ highway of Holyname လို့ခေါ်တဲ့ဘုရားရှင်ရဲ့နာမတော်ရဲ့အစွမ်းအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်yes Mataji you speak one or two line and then I will translate is that okay Yes, that's fine for me. I was just going to ask, how long do we have then, including? Usually, we have 1 hour, Mataji, with the translation. Yes. Okay, including the translation. We can go on, no problem. We have time. And no, because I was going to share my screen to just share the verse and the purport. Should I still do that? It's because it's written in English. Is that okay? Yeah, if you share the screen, I will translate in Burmese and then you can just speak about it. Okay, fine. No problem. Yes. Okay, may I start with Mangalarchanam? Is that okay? No. Thank you. So thank you. Hare Krishna, everybody. Thank you so much for having me. It's a privilege, my pleasure to meet with your community. Also, lots of my heartfelt love and prayers going out for your entire community as well. I know it's a challenging time for the country. So let's start with Mangalarchanam. Om Gyan Timirandasya Gyananjana Shalakaya Chakshurunmilitam Yena Chaitanya Manobishtam Stapitam Yena Bhutale Swayam Rupa Gadamayam Dadati Swapadantikam Vandeham Shri Guru Shriyata Padakamalam Shri Guru Vaishnavamscha Shri Rupam Sagrajata Saha Agnaitam Sarvadutam Parijana Sahitam Krishna Chaitanya Devam Shri Radha Krishna Padhan Sahagna Lalita Shri Vishakampitamscha He Krishna Karuna Sindhu Dina Bandhu Jagatpate Gopesha Gopika Kanta Radha Kanta Namostute Tapta Kanchana Gaurangi Radhe Vrindavaneshwari Rishabhanu Sute Devi Pranamami Hari Priye Panchakalpa Tarubhyascha Kripa Sindhubhyevacha Patitanam Pavanebhyo Vaishnavebhyo Namo Namaha Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhar Shivasadi Gaura Bhakta Vrinda Hare Krishna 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 Hare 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 Rama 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 Hare Hare. So, Hare Krishna, everybody. Happy Kartik. I pray you're all having a blissful Kartik, and so wonderful that you're having this, full month of daily katha. အားလုံးပဲမင်္ဂလာပါတဲ့ကျွန်တော်တို့အားလုံး Kartik မှာပြောနေမယ်လို့မျှော်လင့်ပါတယ်ပြီးတော့ဒီတစ်လလုံးလုံးနဲ့ဒီလိုကထာလေးအစီအစဉ်လုပ်တဲ့အတွက်ကိုအရန်ဝမ်းသာမိပါတယ်တဲ့ Thank you for reminding me I have to pause.
Sorry, May I? Mataji. Sorry. It's okay, Prabhu. Can you just ask devotees to put their cameras on? It's really, I find it very helpful, please, if Yes. that's okay. တကယ်လို့အဆင်ပြေရင်အားလုံးကင်မရာလေးတစ်ချက်ဖွင့်ပြီးတော့နားထောင်ပေးပါတဲ့ Thank you. So, I was asked to choose a topic for today. You're having these 30 days of class, and the topic I chose was the highway of the holy name. The reason I chose this topic is because even though calling Krishna's name is something we do every single day, we very easily become so accustomed to it that we take it for granted. We forget why it's powerful. We forget why we chant. And when we become over familiar with the holy name, then we don't chant with as much enthusiasm. We find that we may become dry in our chanting and may even stop altogether. ဆိုတော့ဒီကျွန်တော်တို့ကထာအတွက်ပေါ့နော်ကျွန်တော်ခေါင်းစဉ်ပြောတဲ့အခါမှာတဲ့ကျွန်တော်ကခေါင်းစဉ်ကိုပေါ့နော်ဒီ Holy Name ရဲ့ဘုရားရှင်နာမတော်ရဲ့ highway ဆိုပြီးတော့သူရွေးထားပါတယ်တဲ့ဘာဖြစ်လို့လဲဆိုရင်တဲ့ကျွန်တော်တို့ကပေါ့နော်ဘုရားရှင်ကိုကျွန်တော်ကလှမ်းခေါ်တာပေါ့ဘုရားရှင်နာမတော်ကိုရွတ်တယ်ဆိုတော့ဘုရားရှင်ကိုလှမ်းခေါ်တာဖြစ်တဲ့အတွက်ဒါပေမဲ့ဒီအောင်နေ့တိုင်းတော့လုံနေကြတယ်ပေါ့နော်ဒါပေမဲ့လုံနေတဲ့ကမှာဒါကိုအရန်လုံနေရလို့လားမသိဘူးဒါကိုကျွန်တော်လေးလေးနက်နက်သိပ်ပြီးတော့မရှိကြတော့ဘူးဒါဟာသိပ်ပြီးတော့အရသာမတွေ့ကြတော့ဘူးဒါကိုပို့ပြီးတော့စိတ်မရှည်ခြင်းကြတော့ဘူးပေါ့နော်အဲ့လိုမျိုးတွေအဖြစ်ဖြစ်နေတဲ့အခါကျတော့ကျွန်တော်ကဒီထဲမှာအရသာမတွေ့မှာဆိုလို့ဒါကိုပို့ပြီးတော့အဆင်ပြေအောင်ဆိုတော့ဒီလိုမျိုးရွေးချယ်ပြီးတော့ဒီနေ့ဒါလေးကိုမျှဝေပေးခြင်းဖြစ်ပါတယ်တဲ့ So I thought let's go to the root. Let's go to our primary authority on the process for Krishna consciousness, and this is Lord Chaitanya himself. ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့အရေးကြီးဆုံးပေါ့နော်အခြေခံအမြစ်ကတော့ဘာလို့လဲဆိုတော့ဘုရားရှင်ចេတနာမဟာပရုဖြစ်တယ်ဒီမဟာမန္တရာနဲ့ပတ်သက်ပြီးတော့အရေးကြီးဆုံးပုဂ္ဂိုလ်က So I'm going to share my screen and share with you a verse from the Chaitanya Charitamrita. This is from the Madhya Leela, chapter 6, verse 242. အခုចេတနာចេတမိတ်ကနော်မတိလီလာကစလိုကာလေးတစ်ခုကို share လုပ်ပါမယ်တဲ့ Okay. I'm sure you've heard this verse before. Hare Nama, Hare Nama, Hare Nama eva kevalam, kalau nashti eva, nashti eva, nashti eva, gatiranyathaha. So the translation is, in this age of quarrel and hypocrisy, the only means of deliverance is the chanting of the holy names of the Lord. There is no other way, there is no other way, there is no other way. ဆိုတော့ဒီနော်ဒီစလိုကာလေးတော့ကြားဘူးကြမယ်ပေါ့နော်ဒီဟာရဲ့ဘာသာပြန်ဆိုချက်ကဘယ်လိုလဲဆိုရင်တဲ့နော်ဒီကလိယုဂမှာပေါ့နော်စုတ်ကကာလခေတ်မှာကျွန်တော်တို့ကအမြဲတမ်းနော်ဒီဟိုပါပေါ့အငင်းကုန်ကြတယ်နော်ဒီဟန်ဆောင်ကြတယ်နော်အဲ့ဒီဥစ္စာတွေမှာပဲရှိနေတာပေါ့နော်ဆိုတဲ့အခါကျတော့ဒီကလိယုဂမှာစုတ်ကကာလခေတ်မှာကျွန်တော်တို့လွတ်မြောက်ဖို့ဆိုတာဒီဘုရားရှင်နာမတော်တစ်ခုကလွဲလို့ကျန်တဲ့ဥစ္စာလုံးဝမရှိဘူးဆိုတာကိုဒီစလိုကာလေးမှာပြောထားပါတယ်တဲ့ Now, Prabhu, do you want me to read the purport in English and then you translate, or do you want to go bit yes. by bit, or you go? We are going the whole purport, Mataji. What is the plan? It's not so long. It looks Okay. long, but it's not very long. So if we can do the whole purport, that would be very nice. Okay, so I will go with the purport translation. Then Okay. we can start. So you just keep it this way. I will tell when you can move. Okay, fine. Yeah. So So ရှင်းလင်းချက်ကိုကျွန်တော်ဖတ်ပြပါမယ်ပြီးသွားရင်Mataji ကပြန်ပြီးတော့ရှင်းပြပါလိမ့်မယ်ဆိုတော့ this is the purport of His Divine Grace Srila Prabhupada. Because the people of this age are so fallen, they can simply chant the Hare Krishna Mahamantra. In this way, okay. Yes, but Mataji, I will just translate everything. Okay, so you do that Yeah. then. Fine. Yeah, then you can give the purport to the purport. Okay. Fine. Yes. Sure. Yes. So ကျွန်တော်ရှင်းလင်းချက်လေးကျွန်တော်ပြောပြပါမယ်ဒီကလိယုဂဟာရှိတဲ့လူတွေအားလုံးဟာအင်မတန်မှနှိမ့်ကြတဲ့သူတွေဖြစ်တယ်သူတို့တွေအားလုံးဟာအဲ့ဒါကြောင့်အဲ့လိုနှိမ့်ကြတဲ့သူတွေဖြစ်တယ်သူတို့ဟာရေကစ္စနာမဟာမန္တရာကိုပဲသူတို့စိတ်နိုင်မှာဖြစ်တယ်တဲ့ဒီလိုနည်းနဲ့သူတို့ကဘာလဲဆိုတော့သူတို့ရဲ့ခန္ဓာကိုယ်ကိုသူတို့ကဒီခန္ဓာကိုယ်လို့ထင်နေတယ်ဆိုတဲ့ဥစ္စာတွေအားလုံးကိုသူတို့စွန့်လွတ်လိုက်ပြီးတော့ဘုရားရှင်ရဲ့ devotional service လို့တဲ့ bhakti မှာသူတို့ကလုံနိုင်ဖို့အတွက်ကို eligible เนาะအရေးချင်းတစ်ခုရှိလာလိမ့်မယ်တဲ့လူတယောက်ဟာတဲ့နော်ကိုဖြူစင်မှုပေါ့ကိုညစ်ပတ်တာတွေအားလုံးကိုတန်ရှင်းမလုပ်မချင်းဘုရားရှင်ရဲ့ bhakti စေပါကိုမလုပ်နိုင်ပါဘူးတဲ့ဒါကိုဘဂဝတိတာအခန်း9:28မှာလည်းရှင်းပြထားပါတယ်တဲ့ပြီးတော့ဒီအဲ့ဒီမှာဒီရှင်းပြထားတဲ့အခါမှာလူတွေအားလုံးဟာနော်သူတို့ရဲ့အရင်ဘဝမှာလုပ်ခဲ့ပါတယ်ဆိုတော့ကောင်းမှုကုသိုလ်ဒီဘဝမှာလုပ်ခဲ့တဲ့ကောင်းမှုကုသိုလ်နော်ဒီအကုသိုလ်တွေနော်ဒီဟာတွေအားလုံးကနေပြီးတော့
မပြောင်းမချင်းတနည်းအားဖြင့်ပြောရင်နော်ဒီအဝိဇ္ဇာအမောင်ရဲ့ duality လို့ခေါ်တဲ့နှစ်ခုစလုံးကိုမပြောင်းမချင်းသူတို့ဟာဘုရားရှင်ရဲ့စေပါကိုသူတို့ဒီဇိုင်းမမှတ်သူတို့မလုပ်နိုင်ပါဘူးတခါတလေကျရင်တော့လူတွေဟာတဲ့နော်လူငယ်လေးတွေပေါ့နော်လူငယ်လေးတွေကောင်မလေးငယ်ငယ်လေးတွေကနေပြီးတော့ကရစ်နာနုတ္တိကိုသူတို့အသေးအတန်လှုပ်လာတယ်အသေးအတန်တေချာလှုပ်နေကြတယ်ဆိုတော့ကြည့်ပြီးတော့အံ့ဩကြတယ်တကယ်တမ်းကအကုသိုလ်တွေအားလုံးကိုလွတ်လိုက်ရင်သူများတက်ကိုမတက်ဘူးမစားဘူးသူများသားမယားမပြစ်မဘူးလောင်းကစားမလုပ်ဘူးငွေစည်းဝါမသုံးဆွဲဘူးအဲ့လိုအကုသိုလ်လုပ်တွေအားလုံးကိုရက်လိုက်တာနဲ့တပြိုင်နက်ကျမ်းစာထဲမှာပါတဲ့ဥစ္စာတွေအားလုံးကိုတေတေချာချာလိုက်နာမယ်ဂုရုပြောတဲ့စကားကိုတေချာလိုက်နာပြီဆိုတာနဲ့တပြိုင်နက်သူတို့အားလုံးဟာသူတို့ရဲ့အကုသိုလ်တွေအားလုံးကနေစင်ကြယ်သွားမှာဖြစ်တယ်တဲ့အဲ့ဒီအခါကျမှသာလင်ဘုရားရှင်ရဲ့ဗကတိစေပါကိုလုပ်နိုင်မှာဖြစ်တယ်တဲ့ဒီကလိယုဂမှာတဲ့ဟာရိကိတနာဟာအယံကိုအရေးကြီးပါတယ်တဲ့ဘုရားရှင်ရဲ့မြင့်မြတ်တဲ့နာမတော်ကိုရွတ်ဆိုခြင်းကိုဘလောက်အရေးကြီးလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်မတ်ဘာဂဝတမ်ကဏ္ဍကြီး7အခန်း3ပါဒ51 52မှာအောက်ပါတိုင်းဖော်ပြထားပါတယ်တဲ့အဲ့ဒီမှာရှင်းလင်းချက်ကဘယ်လိုပေးထားလဲဆိုရင်ဒီကလိယုဂလို့ခေါ်တဲ့နော်ခေတ်မှာအရေးကြီးဆုံးအချက်ပေါ့နော်ကလိယုဂဆိုတာဒီတဲ့အဖြစ်တည်ကြီးပဲပြည့်နေတဲ့နေရာဖြစ်တယ်အဲ့ဒီမှာအရေးကြီးဆုံးအချက်ကဘာလဲဆိုတော့ကျွန်တော်တို့တန်ရှင်းရေးလုပ်ဖို့လိုတယ်တဲ့ပြီးသွားရင်တဲ့ဘုရားရှင်ရဲ့နိုင်ငံတော်ကိုခြေချဖို့အတွက်ကိုဟရိကೃಷ್ဏမဟာမန္တရာရွတ်ဆိုတာတခုတည်းနဲ့ခြေချနိုင်မှာဖြစ်တယ်တဲ့ပြီးရင်တဲ့ကိုနားလည်ဖို့ကိစ္စတနည်းအားဖြင့်ပြောရင်နော်ကိုနားလည်အောင်လုပ်တဲ့ကိစ္စစတ္တယုဂမှာဆိုရင်ကျွန်တော်တို့ကတရားထိုင်ရတယ်တရိတယုဂမှာဆိုရင်ကျွန်တော်တို့ကယက်ရက်တွေအများကြီးလုပ်ရတယ်ဒွါပတယုဂမှာဆိုရင်ကျွန်တော်တို့ကဘုရားရှင်ကೃষ্ဏကိုဘုရားကျောင်းတွေအများကြီးတည်ထားကိုးကွယ်ရပြီးတော့မှရတာဖြစ်တယ်ဒါပေမဲ့ဒီကလိယုဂမှာကျတော့ဘုရားရှင်မြင့်မြတ်တဲ့နာမတော်ဖြစ်တဲ့ဟရိကೃষ্ဏကိုယွတ်တာတခုတည်းနဲ့ကိုကျွန်တော်ကရနိုင်မှာဖြစ်တယ်ဆိုပြီးတော့ရှမတ်ဘာဂဝတမ်ကဏ္ဍကြီး2အခန်း3ပါဒ51နဲ့52မှာအတိအကျဖော်ပြထားပါတယ် Yes mother finish So this verse, this Harinama Eva Kevalam verse, this verse which emphasizes it's the only way, actually is spoken 3 times in the whole Chaitanya Charitamrita. It's spoken in the Adi Leela, which is Lord Chaitanya's early pastimes in chapter 7. It's spoken in the Madhya Leela, which is Lord Chaitanya's middle of his life pastimes, as we've just heard. And it's also repeated again in the Adi Leela, Antya Leela as well. When Lord Chaitanya is starting to, end his pastime, prepare to leave, when he shares the final instructions. So ဒီပါဒဟာဘလို့အရေးကြီးလဲဆိုရင်ねရှင်မဘာဂဝတမှာလည်းပါတယ်ចេတနာကြတမိတိအစမှာလည်းပါတယ်အလယ်မှာလည်းပါတယ်အဆုံးမှာလည်းပါတယ်တနည်းအားဖြင့်ပြောရင်ဒါဟာဘလို့ဒီအရေးကြီးလဲဆိုတာကိုဒီကျမ်းစာမှာခဏခဏပါပြီးတော့မှသူကနေပြီးတော့တည်တည်ကြကြပြောထားခြင်းဖြစ်ပါတယ်တဲ့ So Lord Chaitanya himself, as he's leaving this world and he's wrapping up his final pastimes, he also speaks 8 very special verses, which really give us the whole practice of Krishna consciousness and the whole essence of bhakti. So ဘုရားရှင်ចេတနာမဟာပရဘုဟာတဲ့ကျွန်တော်တို့ကဘာလက်ဆောင်ပေးခဲ့လဲဆိုရင်တဲ့ចេတနာရှိရှာစံမှာပါတယ်ပါဒ၈ခုပေါ့နော်အဲ့ဒီ bhakti ရဲ့အနှစ်ချုပ်တွေအားလုံးကိုစုပြီးတော့ပေးထားပါတယ်ဆိုတဲ့ပါဒလေးကိုဒီမှာပေးထားပါတယ်တဲ့အဲ့ဒါလေးကိုအခုကျွန်တော်တို့နည်းနည်းလေးကြည့်ပါမယ်တဲ့ And in these verses he also tells us why the holy name is so powerful. ဒီပါဒတွေမှာလည်းတဲ့ဘုရားရှင်ចេတနာမဟာပရဘုဟာပေါ့နော်ဒီဘုရားရှင်နာမတော်ဟာဘာကြောင့်အလောက်တိတကူရှိနေလဲဆိုတာကိုရှင်းပြထားပါတယ် He also tells us how to chant and what the result of chanting will be. So ဘလို့ပတိစိတ်ရမလဲဘလို့ဘုရားရှင်နာမတော်ကိုရွတ်ရမလဲပြီးရင်ဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာဘာဖြစ်လာမလဲဆိုတော့လေចេတနာမဟာပရဘုဟာရှင်းပြထားပါတယ် But for today, we're going to focus actually on the first verse because this already tells us so much about the effect of the holy name that I'm confident that after we study this, we will all be more enthusiastic in our chanting. So ဒီပထမပါဒတစ်ခုလောက်ကိုပဲကျွန်တော်ဒီနေ့တော့လေ့လာပြမှာပေါ့နော်ဒါပေမဲ့လည်းဒီပါဒမှာပါတဲ့အချက်တွေကိုသာကျွန်တော်တည်တည်ချာနားလည်မယ်ဆိုရင်ねကျွန်တော်တို့လုပ်နေတဲ့ပတိစိတ်တဲ့လုပ်ငန်းကိုကျွန်တော်ပို့ပြီးတော့အားရပါရတည်တည်ချာချာနဲ့နိုင်ကျွတ်နဲ့နည်းနည်းတည်ချာလုပ်နိုင်လိမ့်မယ်လို့သူမှမျှော်လင့်ပါတယ်တဲ့ Okay, so this verse, I will read out the verse and then Rasik Shekhar Prabhu, if you just read the translation in Burmese, yeah? Yes, so Cheto Darpana Marjanam Bhava Mahadavagni Nirvapanam Shreya Kairava Chandrika Vitaranam Vidya Vadhu Jivanam Anandam Buddhi Vardhanam Pratipadam Purnam Samvadanam Vadanam Sarvatma Snapanam Param Vijayate Shri Krishna Sankirtanam. So ဒီရဲ့ရှင်းလင်းချက်လေးကိုကျွန်တော်ပြောပြပါမယ်အဲ့ဒါကဘာလဲဆိုတော့
နော်ဘုရားရှင်ခရစ်ယာန်ရဲ့မြင့်မြတ်တဲ့နာမတော်ကိုရွတ်ဆိုခြင်းရဲ့အောင်မြင်မှုအားလုံးရှိလာပါစေအဲ့လိုမျိုးရွတ်ဆိုခြင်းအဖြစ်ကျွန်တော်တို့ရဲ့နှလုံးသားမှာရှိနေပါတယ်ဆိုတဲ့မှန်ပေါ့နော်အဲ့ဒီမှန်ညစ်ပတ်နေတဲ့မှန်တွေအားလုံးတန်ရှင်းဖြစ်သွားပါစေပြီးတော့ရင်လောကီမှာတည်ရှိပါဘောတည်ရှိတဲ့အခါမှာရှိပါတယ်ဆိုတဲ့မိတောက်လို့ပူလောင်မှုဒုက္ခတွေအားလုံးငြိမ်းသွားပါစေဒီဘုရားရှင်ရဲ့နာမတော်ကိုရွတ်ဆိုခြင်းဟာနော်လတွေထွက်လာပြီးတော့လထွက်လာတဲ့လနဲ့တူပါတယ်လတွေကလင်းလာတဲ့အခါကျရင်နော်လူသားတွေအားလုံးအတွက်ကိုမင်္ဂလာရှိသွားပြီးတော့မင်္ဂလာရှိတဲ့ကြာပန်းအဖြူအောင်ကြာပန်းလေးပွင့်လာတာနဲ့တူပါတယ်တကယ်တမ်းဟာဘုရားရှင်မိမဲ့တဲ့နာမတော်ကိုရွတ်ဆိုခြင်းဟာဒီပညာရေးတွေအားလုံးရဲ့အနှစ်သာရဖြစ်ပါတယ်ဘုရားရှင်ရဲ့နာမတော်ကိုရွတ်ဆိုခြင်းဘုရားရှင်ခရစ်ယာန်ရဲ့နာမတော်ကိုရွတ်ဆိုခြင်းဟာကျွန်တော်တို့ရဲ့လောကုတ္တရာဘဝရဲ့နော်အင်မတန်မှပီတိတော်မနတနဲ့ပြည့်စုံတဲ့သမုဒ္ဒရာကြီးကိုပို့ပြီးတော့ကြီးထွားလာစေပါတယ်ပြီးတော့အဲ့လိုရွတ်ဆိုခြင်းအဖြစ်လူတိုင်းကိုအင်မတန်မှငြိမ်းအေးစေပြီးတော့ကျွန်တော်တို့ရဲ့ဘဝခြေလန်းတိုင်းမှာကျွန်တော်တို့ဟာအင်မတန်မှချိုမြိန်တဲ့အမျက်ရည်တွေကိုခံစားသိရှိနားလည်ဖို့ဖြစ်လာမှာဖြစ်ပါတယ် I'm going to stop sharing. So I'm going to break down this verse. You know, Lord Chaitanya, he didn't write any books while he was here. ဆိုတော့ကျန်တာမဟာပရဘုဟာတဲ့ဒီလောကကြီးမှာရှိနေချိန်မှာပေါ့နော်သူစာအုပ်တွေအများကြီးမရေးခဲ့ပါဘူးတဲ့ But the essence and the he distilled the essence, absolute essential most important aspects of bhakti in these 8 verses. ဆိုတော့သူကစာတော့မရေးခဲ့ဘူးပေါ့နော်ဒါပေမဲ့လည်းဗာလဲဆိုတော့ဒီ bhakti ရဲ့အနှစ်သာရပေါ့နော်အရေးကြီးဆုံးအနှစ်သာရတွေအားလုံးကိုဒီထဲမှာစုပြီးတော့ကျွန်တော်တို့ပေးခဲ့တာဖြစ်တယ် And these 8 verses he doesn't speak until the very last chapter of the last book, the Antya Leela of the Chaitanya Charitamrita. ဒီကျန်တဲ့ကျန်တဲ့မင်းပေါ့နော်ကျန်တဲ့မဟာပရဘုရဲ့ဘဝဖြစ်စဉ်ရဲ့နောက်ဆုံးပိုင်းပေါ့နော်အန်တီယလီလာမတိုင်မီတိကိုဒီအကြောင်းအရာတွေကိုသူလုံးဝမပြောထားဘူးတဲ့ Now, you know, sometimes when we're given a medicine, when we're in a lot of pain, we're very eager to take it. But when the pain goes away, especially if the medicine tastes a bit bitter, we stop taking it, right? So ကျွန်တော်တို့ကအဲ့တကယ်လို့နာကျင်နေတယ်ပေါ့ဗျာနေမကောင်းဖြစ်နေတယ်ပေါ့နော်နေမကောင်းဖြစ်နေချင်းဆိုကျွန်တော်ကဆေးတွေပါတယ်အရန်တောက်ချင်တယ်တဲ့ဒါပေမဲ့ဆေးတောက်ရင်လည်းနည်းနည်းတက်တာလာတဲ့ခါကျတော့ဆေးကခါတယ်ဆိုတာလည်းသိတဲ့ခါကျတော့နည်းနည်းတက်တာလာပြီးဆိုထပ်ပြီးတော့မတောက်ချင်ကြတော့ဘူးတဲ့ And what happens? We get sick again. အဲ့တော့ဘာဖြစ်လာလဲကျွန်တော်ပြန်ဖျားသွားအောင်ပြန်နေမကောင်းဖြစ်သွားအောင် And we have to take the medicine again. ကျွန်တော်ပြန်ဆေးတောက်ရအောင် And so we keep doing, don't you find that this can be sometimes our relationship with our devotional practice, that we get very, very enthusiastic to chant because we need something, maybe some relief, or we want something, or we're struggling. And so we chant enthusiastically. And then we start feeling okay, and we forget what chanting is doing, and then we stop because it's hard to sit down, or, you know, it takes time, right? So ကျွန်တော်တို့ကဘာလို့လဲဆိုရင်ကျွန်တော်တခုခုလိုချင်တဲ့အချိန်များကျွန်တော်စိတ်ညစ်တဲ့အချိန်များကျွန်တော်ပြဿနာတွေတက်တဲ့အချိန်ဆိုရင်ဘုရားရှင်နာမည်ကိုတေချာကင်ပြီးတော့ဘာလို့လဲတနေရာထဲမှာထိုင်နေစိတ်တယ်အာယုံပြုစုစိုက်တယ်ဘာလို့လဲဒါပေမဲ့ကျွန်တော်နည်းနည်းပါးပါးအဆင်ပြေသွားတဲ့အခါကျတော့ဘာဖြစ်သွားလဲကျွန်တော်ကအဲ့ဒါကိုကျွန်တော်ပြန်ပြီးတော့လုပ်ရတာဘာဖြစ်လဲအရန်ခက်လာတယ်ဒီမှာတနေရာမှာထိုင်ဖို့တို့ပတိစိတ်ဖို့တို့ဘာလို့ညာတို့ကဘာဖြစ်လဲကျွန်တော်မလုပ်ချင်တော့ဘူးဖြစ်လာတယ်တဲ့ But you know, the problem is that when we take medicine just for the symptoms. Maybe we have pain, maybe we have fever. ကျွန်တော်တို့ဆေးတောက်တဲ့ခါမှာများသောအားဖြင့်ဆေးတောက်တဲ့ခါမှာယောဂါကိုပျောက်ဖို့တဲ့ဆိုင်ယောဂါရဲ့လက္ခဏာပျောက်ဖို့ပဲကျွန်တော်တောက်ကြတာများတယ်တဲ့ But when the doctor gives the medicine, right? So I give medicine to my patients. I'm not just thinking, let me reduce their symptoms. I'm thinking, I also have to kill the disease that's underneath. ကျွန်တော်တို့ကအပြင်ဆေးကမ်းမှာကျွန်တော်တို့သွားပြီးဆေးဝယ်ပြီးတောက်တယ်ဆိုကျွန်တော်ကလက္ခဏာပျောက်ဖို့ပဲတောက်မှာပေါ့နော်ဆရာမတာကြီးကကျတော့ဆရာဝန်ပေါ့ဆရာဝန်ဆိုတဲ့အခါကျတော့သူကလူနာကိုကြည့်ပြီးတော့ဆေးပေးတဲ့အခါကျရင်သူကဘယ်လိုပေးလဲဆိုတော့အဲ့ဒီလူရဲ့လက္ခဏာတွေမကဘဲနဲ့အဲ့ဒီလူရဲ့ယောဂအရင်းခံကပါလေအဲ့ဒီယောဂအရင်းခံကိုပျောက်အောင်လုပ်ရမယ်ဆိုတော့ရွေးပြီးတော့မှဆေးကိုပေးတာဖြစ်တယ် So actually sometimes people notice that the symptoms go away first, but the disease isn't dead yet. Okay, it hasn't been killed off yet, it hasn't been cured. So လူတော်များမသိတဲ့ကိစ္စတခုကဘာလဲဆိုတော့ယောဂရဲ့လက္ခဏာကအရင်ပျောက်သွားတတ်တယ်ဒါပေမဲ့ယောဂမပျောက်သေးဘူး Other times people notice that their symptoms don't go away immediately upon taking the medicine. But the medicine is still killing the disease. တချို့တစ်ခါတလေကြာရင်လည်းဘာလဲဆိုတော့
ယောဂရဲ့လက္ခဏာကတော့ပျောက်သွားတယ်ပေါ့ဗျာယောဂလက္ခဏာမပျောက်သေးဘူးပေါ့ဒါပေမဲ့ယောဂကိုတော့ဒီဆေးကတော့နိုင်နေတော့မယ်အဲ့လိုမျိုးချိန် So when we give medicine, we have to give medicine that kills the disease and treats the symptoms. Because if somebody's so ill that they're always in pain, if they're too much in pain and the medicine doesn't get rid of the pain straight away, they won't take the medicine. ဆိုတော့ကျွန်တော်တို့ကနှစ်ခုလုံးစဉ်းစားမှာပေါ့နော်ယောဂလက္ခဏာလည်းပျောက်ရမယ်ယောဂလည်းပျောက်ရမယ်ဆိုတော့ယောဂလက္ခဏာကိုလုံနေတဲ့ချိန်မှာသူကယောဂလက္ခဏာမပျောက်ဘဲနဲ့ယောဂကိုပဲကုနေဆိုလည်းမရဘူးဒါပေမဲ့ယောဂကိုကုနေဆိုပြီးတော့ယောဂလက္ခဏာမပျောက်လည်းနှစ်ခုလုံးကိုနိုင်အောင်ဒီဆေးကိုကျွန်တော်ကတိုက်ဖို့လိုပါတယ်တဲ့ So the chanting, and as we understand this first verse of the Shikshastakam better, more deeply, will help with symptoms, but it also kills the disease. ဆိုတော့ဒီပဋိစိတ်တယ်ဆိုတဲ့ကိစ္စတကူอ่ะတဲ့ဘာအရေးကြီးလဲဆိုရင်ကျွန်တော်တို့ကနှစ်ခုလုံးကိုပေါ့နော်ယောဂလက္ခဏာလည်းပျောက်သွားဖို့လိုတယ်ပြီးတော့ဘာလဲလုပ်ဖို့လိုလဲဆိုတော့ तू ကဒီယောဂလက္ခဏာပျောက်ရုံနဲ့မကဘူးယောဂအရင်းမြစ်ကလည်းပျောက်သွားဖို့လိုပါတယ်တဲ့ Now you're wondering what symptoms, what disease, what is she talking about? So ငါတို့စဉ်းစားနေမှာပေါ့နော်ဒီကောဘာဒီ तू ကဘာတွေရှောက်ပြောနေတာပေါ့ဒီမှာတာကြီးอ่ะပေါ့နော်ယောဂပြောလိုက်ယောဂလက္ခဏာတွေပြောလိုက်ဘာတွေပြောနေတာလဲပေါ့ Okay, so I think we can all agree everybody here has experienced some suffering in their life. ဆိုဘာပြောဗျာအားလုံးတော့သဘောတူကြပါပါတော့နော်တူဘယ်သူမဆိုပေါ့ဗျာယောဂတော့ဖြစ်ဘူးကြမှာပဲပေါ့နော်ယောဂတစ်ခုမဟုတ်တစ်ခုတော့ဖြစ်ဘူးမှာပဲ And for each of us, our own suffering feels the most painful. တော်တော်များများတော့ဗာတင်ကြလဲဆိုကျွန်တော်တို့ခံစားရတာကကျွန်တော်တို့အတွက်အယမ်းနာတယ်ပေါ့ The reason each of our suffering feels most painful to us is because it is affecting me, not anybody else. It's affecting, and to all of us, we are the most important person in the room, always. ဆိုတော့ဒီကဘာကြီးမှာကျွန်တော်တို့ကဘယ်သူဘာလို့ထင်လဲဆိုတော့ကျွန်တော်တို့ကိုကျွန်တော်အရေးကြီးဆုံးလူလို့ထင်တယ်ပေါ့နော်ပြဿနာဖြစ်ရင်ကျွန်တော်အယမ်းနာတယ်ပေါ့နော်ယောဂတစ်ခုဖြစ်ရင်ကျွန်တော်တအားနာတယ်ဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်နာတာပေါ့ဆိုလိုချင်တာဗျာအမြဲတမ်းကျွန်တော်တို့ကဘာထင်လဲဆိုတော့ကဘာလောကကြီးဘာကြီးပဲဖြစ်နေဖြစ်နေကျွန်တော်နာကောင်းဖို့လိုတယ်ပေါ့နော်ကျွန်တော်နာတာဖြစ်တဲ့အတွက်ကျွန်တော်တို့ကယောဂဖြစ်ရင်ကျွန်တော်အတွက်အရေးကြီးတယ် If someone's rude to you or someone hurts your feelings, there could be a bomb going off at the end of the road. Okay, or on the other side of town where someone's dying. But our pain that somebody has been rude to me feels more distressing than, oh, someone's dying on the other side of town. ဆိုမှတာရပါဥမာပေးလဲဆိုတော့တော့တစ်ဖက်မှာပေါ့ဗျာစစ်ဖြစ်နေတာပဲဖြစ်ဖြစ်ပေါ့နော်တနေရာမှာပြဿနာတက်နေပဲလူတွေသိနေတာပဲဖြစ်ဖြစ်ပေါ့ဒီဘက်မှာကျွန်တော်ကိုလူတယောက်ကဆဲသွားတာတို့တယောက်ကတခုပြောသွားတာတို့ကျွန်တော်အတင်းမှာရင်ထဲမှာခံစားနေရတဲ့ဥစ္စာကဟိုမှာလူသေးတာတို့စစ်ဖြစ်တာတို့တပိုဆိုးတယ်ဘာဖြစ်လို့ဆိုတော့ဒီဟာကျွန်တော်ခံစားရလို့ So all of our suffering, our pain is actually a symptom of the disease of forgetting who we actually are. တကယ်တော့အဲ့လိုမျိုးခံစားရတဲ့ဒုက္ခရောက်ရတယ်ဆိုတဲ့ဥစ္စာတွေအားလုံးရဲ့အဓိကအကြောင်းရင်းကဘာလဲဆိုတော့ကျွန်တော်ဘာတူလဲဆိုတော့တေချာမသိလို့ဖြစ်တယ်တဲ့ We only have a partial understanding of who we are. ကျွန်တော်တို့ဘာတူလဲဆိုတော့တဝက်တစ်ပြက်ပဲနားလည်တာလားတဲ့ We understand who we are to other people. We understand what work we do. We understand our personality. ကျွန်တော်တို့ကဘာနားလည်လဲဆိုတော့ကျွန်တော်တို့ကသူများတွေနဲ့ကျွန်တော်ဘာတော်လဲဆိုတာသိတယ်ကျွန်တော်တို့ဘာလုပ်နေလဲဆိုတာသိတယ်ကျွန်တော်တို့ဘလို့ပုံစံလူလဲဆိုတာကျွန်တော်တို့သိတယ် But as our body has changed, as our jobs have changed, as our relationships have changed, even our personality has changed over the years, there is a part of us that has watched all of that and has remained unchanged. ကျွန်တော်တို့ရဲ့အလုပ်တွေပြောင်းသွားတယ်ကျွန်တော်တို့ကိုလူတွေရဲ့ relationship တွေပြောင်းသွားတယ်ကျွန်တော်တို့ရဲ့ပုံစံတွေပြောင်းသွားတယ်ဒါပေမဲ့အဲ့ဒီအရာတွေအားလုံးကိုဖြတ်တန်းနေချိန်မှာလုံးဝမပြောင်းဘဲနဲ့ရှိနေပါတယ်ဆိုတော့တခုရှိပါတယ် And this part of ourselves is the part of ourselves that Krishna tells Arjuna about in the Bhagavad Gita. အဲ့ဒီမပြောင်းလဲတဲ့ဥစ္စာနဲ့ပတ်သက်ပြီးတော့ Krishna က Bhagavad Gita မှာ Arjuna ကိုရှင်းပြနေတာဖြစ်တယ် And he says this self, this eternal self, the Atma, the soul, is the most important part of ourself. အဲ့ဒီမှာရှင်းပြတာပေါ့နော်ဒီထာဝရတည်ရှိနေပါတယ်ဆိုတော့ကျွန်တော်ပေါ့ဒီကျွန်တော်ဆိုတာဘာတူလဲဆိုတော့အာတမပေါ့နော်ဒီအာတမဟာအရေးကြီးဆုံးဖြစ်တယ်အဲ့ဒီအာတမကိုဘာတူလဲဆိုတော့ကျွန်တော်နားလည်ဖို့စူးစမ်းရမယ် Because a body can have 10 jobs, millions of relationships, the best personality, and be beautiful like anything, but without the soul, without me, it's completely useless. ကျွန်တော်မှာအလုပ်တွေ10ခုလောက်ရှိမယ်ကျွန်တော်ဟာကဘာပေါ်မှာရှိတဲ့လူတွေအများကြီးနဲ့ကျွန်တော်သိရင်သိနေမယ်ဒါကျွန်တော်ဟာဘလောက်တိအမတန်မှလှပတဲ့ personality ရှိနေမယ်ဒါပေမဲ့ကျွန်တော်ပြောနေတဲ့အဲ့ဒီကျွန်တော်ဆိုတဲ့အာတမဆိုတာမရှိဘူးဆိုရင်အခုနကျွန်တော်ဖြစ်တဲ့ဥစ္စာတွေအားလုံးကအလကားပဲ So what we want, spiritual life is about
killing the disease of misunderstanding who we are. အော်အဲ့တော့ဒီ spiritual life လို့ခေါ်တဲ့လောကုတ္တရာဘဝဆိုတာတဲ့နော်ကျွန်တော်ဘယ်သူလဲဆိုတာကိုနားလည်မှုလွဲနေတဲ့အကြောင်းအရာတွေကိုတတ်ပြရမယ်အဲ့ဒီနားလည်မှုလွဲနေတယ်ဆိုတော့ယောဂါကိုတတ်ပြရမှာဖြစ်တယ် Just like we have diseases in this world which make you forget who you are, they make you confused about who you are, like psychosis. So we have medicines to help people to remember who they are again. so တခါလေကြာရင်လေဒီယောဂမှာလောကမှာလူယောဂတွေရှိတယ်ပေါ့ဗျာတချို့ယောဂတွေကနော်ဒီစိတ်ပိုင်းဆိုင်ရာယောဂတွေပေါ့အယူယောဂတွေပေါ့နော်သူတို့ကိုသူတို့ဘယ်သူမှမသိကြဘူးမသိကြဘူးပြစ်သွားတဲ့အခါကျတော့အဲ့မှာဆေးတွေပါပြီးတော့သူတို့ကိုသူတို့ဘယ်သူလဲသိအောင်လုပ်ပေးရတယ်ပေါ့နော် psychosis ဆိုတဲ့ယောဂမျိုးပေါ့အဲ့လိုမျိုးယောဂတွေရှိသလိုမျိုးပဲတဲ့ Now, for those things, we normally take a tablet or a liquid medicine or something like this. But actually, the biggest thing that helps us remember who we are, even if we forget who we are here, is what we are told, what we hear. ဆိုတော့အခုနအဲ့လိုယောဂတွေပေါ့နော်အခုနစိတ်ပိုင်းဆိုင်ရာယောဂတွေပါဆိုရင်ကျွန်တော်ဆေးကို tablet တွေတောက်ရတယ်အရည်တွေတောက်ရင်တောက်ရတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပေါ့ဒီကျွန်တော်တို့အဲ့ဒီအရာတွေအားလုံးဘလောက်ပဲဖြစ်နေပေါ့နော်ကျွန်တော်တို့နော်ဒီနားထောင်တဲ့ဥစ္စာကတော့ကျွန်တော်တို့ကမပြောင်းပါဘူးတဲ့ And see, when we have this misunderstanding that I only have my roles here, I only have what I have here, then we are always living in fear that we're going to lose it or we are not going to gain what we want. ဆိုတော့ကျွန်တော်တို့ကဒီခုနပြောတဲ့ relationship တွေကျွန်တော်တို့မှရှိတဲ့အလုပ်တွေအဲ့ဒါတွေအားလုံးနဲ့ကျွန်တော်ရှိတယ်ကျွန်တော်ကိုကျွန်တော်အဲ့လိုမျိုးကျွန်တော်သတ်မှတ်ထားတာဖြစ်တဲ့အခါကျတော့ကျွန်တော်ဘာလို့လဲဆိုတော့အမြဲတမ်းကြောက်နေတယ်ဘာလို့ကြောက်နေဆိုရင်ကျွန်တော်မှရှိတဲ့ဥစ္စာတွေပျောက်သွားမှာကိုကျွန်တော်ကြောက်တယ်ဒါမှမဟုတ်လည်းကျွန်တော်လိုချင်တာတွေကိုကျွန်တော်မရမှာကြောက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုကျွန်တော်လုပ်နေတဲ့အလုပ်တွေကျွန်တော် relationship တွေကျွန်တော်ရဲ့ပိုင်ဆိုင်မှုတွေကျွန်တော် personal အဲ့လိုမျိုးထင်နေတာပေါ့ And this fear is based on this misunderstanding because this identity is affected by time. So with time, yes, we do lose things. And with time, sometimes we don't get things that we want because there isn't enough time to get it. So ဒီဟာအကြောင်းကြောက်နေတာပေါ့နော်ကြောက်ရတဲ့အဓိကအကြောင်းရပါလို့ဆိုတော့နားလည်မှုလွဲတာပေါ့နားလည်မှုလွဲနေတဲ့အတွက်ကျွန်တော်ကြောက်နေတာဖြစ်တယ်ကျွန်တော်ကိုကျွန်တော်တေချာနားမလည်ဘူးကြောက်နေတာဖြစ်တယ်ကျွန်တော်ဒီလိုမျိုးဖြစ်နေရတဲ့အကြောင်းရင်းနောက်တစ်ခုကပါလို့ဆိုတော့အချိန်ကြောင်းပေါ့နော်အချိန်နဲ့အတူတူကျွန်တော်တပြေးပြေးတစ်ခုဆုံးရှုံးပါပဲအချိန်နဲ့တပြေးတစ်ခုတချို့ဟာတွေကျွန်တော်ရချင်တယ်ရမယ်မရချင်တယ်မရဘူးဒါဖြစ်လာမှာပဲတဲ့ So in this first verse of the Shikshastakam, Lord Chaitanya gives us an understanding of how the sound of Krishna's name reinstates who we are and clears up our misunderstanding. So ဒီပထမအဆုံးပါဒမှာတဲ့ចេတနာမဟာပရုကဘာပေးထားလဲဆိုရင်ဒီဘုရားရှင်ရဲ့နာမတော်ဆိုတဲ့အတန်ပေါ့နော်ဒီအတန်ဟာကျွန်တော်နားထဲကိုဘလို့ဝင်ပြီးတော့ကျွန်တော်ရဲ့နားလည်မှုလွဲနေတဲ့ယောဂါကိုဘလို့ရှင်းပေးလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြထားပါတယ် So this first verse, I'm going to break it down because there's 7 very clear things that Lord Chaitanya tells us about the holy name just in this first verse. ဒီပထမပါဒတစ်ခုတည်းမှာတင်ပေါ့နော်အကြောင်းအရာ9ခုပါပါတယ်ဒီအကြောင်းအရာ9ခုကိုကျွန်တော်တေချာနားလည်မယ်ဆိုရင်ကျွန်တော်ပို့ပြီးတော့ပတိစိတ်နိုင်တာမှာဖြစ်တယ် So let's take the first one, which is that it can cleanse the mirror of the heart. Cheto darpana marjanam bhava. So ပထမဦးဆုံးအချက်ပေါ့နော်ပထမဦးဆုံးအချက်ကပါလဲဆိုတော့နော်ဒီကျွန်တော်တို့ရဲ့ရင်ထဲမှာရှိတဲ့နော်မှန်ကိုတန့်ရှင်းရေးလုပ်ခြင်းလို့အဓိပ္ပာယ်ရပါတယ်တဲ့ပထမဦးဆုံးအချက်ပေါ့နော်အချက်9ချက်ပြောပါမယ်ပထမဆုံးအချက်ကိုပြောတာပါ So over the years and over so many different experiences and lifetimes, we have adopted different ideas of who we think we are and who other people think we are. So ကျွန်တော်တို့ဘဝပေါင်းများစွာမှာကျွန်တော်တို့ကဖြတ်တန်းခဲ့တယ်ပေါ့နော်အဲ့ဖြတ်တန်းခဲ့တဲ့အခါမှာကျွန်တော်ကဘလို့အသက်ရှင်နေလဲဆိုရင်ကျွန်တော်တို့ကဘယ်သူတွေလဲဆိုပြီးတော့ကျွန်တော်တို့ထင်ထားတာရှိတယ်ပြီးရင်ကျွန်တော်တို့ကနောက်ထပ်ဘလို့ထင်ထားတာရှိတယ်ဆိုတော့ကျွန်တော်တို့ကိုလူတွေကဘလို့ထင်တယ်လဲအဲ့လိုမျိုးကျွန်တော်တို့ထင်ထားတာရှိတယ်ဆိုတော့ဒီနှစ်ခုနဲ့ကျွန်တော်တို့ကအသက်ရှင်နေတာဖြစ်တယ် And every time we hear something new, maybe a new outfit, a new dress, a new chocolate, a new food, a new household appliance, a new kind of job, something that'll make us more money. Every time we hear something else that makes us go, oh, I can enjoy more, we start to develop desires. တော့ကျွန်တော်တို့ဘဝမှာကျွန်တော်အစ်တစ်ခုတွေ့ပြီဆိုရင်ပေါ့ဗျာပစ္စည်းအစ်တစ်ခုပဲပြီးပြခုကောင်းတဲ့ဥစ္စာတစ်ခုပဲပြီးအဲ့လိုမြင်ပြီးစွာနဲ့တပြိုင်နက်ကျွန်တော်စိတ်ထဲမှာဘာဖြစ်လာလဲဆိုတော့အော်ရေမစိုးဘူးပဲဒီဥစ္စာအစ်ပဲဒါဆိုရင်တော့ဒါငါ
ငါအတွက်အရသာခံလို့ရတာပဲဆိုတာမျိုးကျွန်တော်စဉ်းစားတယ်စဉ်းစားလိုက်တဲ့အခါကျတော့ကျွန်တော်ရဲ့စန္ဒဆိုတာပေါ်လာတယ် But no desire is immediately fulfilled. We have to make so many changes in ourself to achieve that one desire. တော့ဘယ်စန္ဒကမှချက်ချင်းကြီးတော့ဖြစ်လာတယ်ဆိုတာမရှိဘူးအဲ့ဒီစန္ဒတစ်ခုဖြစ်လာဖို့အတွက်ကိုကျွန်တော်ရဲ့ဘဝရဲ့အခြေအနေကိုကျွန်တော်ပြုပြင်ပြောင်းလဲပြီးတော့မှပဲအဲ့ဒီစန္ဒကကျွန်တော်တို့ဖြစ်လာတာဖြစ်တယ် So what ends up happening is who we actually are gets very buried under layers and layers and layers of different identities we've adopted just to be able to acquire what we want. so ကျွန်တော်တို့ကဘယ်သူလဲပေါ့ကျွန်တော်တို့တကယ်ဘယ်သူလဲဆိုတဲ့ကိစ္စကဘယ်ထဲမှာမြုပ်သွားပြီလဲဆိုတော့တော့ပေါ့အထက်ပေါင်းအတော်ပေါင်းအလွာပေါင်းအများစွာမှာမိတ်သွားပြီအဲ့ဒီအလွာပေါင်းများစွာတွေကဘာလဲဆိုရင်ကျွန်တော်ဘယ်သူကျွန်တော်ကိုကျွန်တော်ဘယ်သူလဲထင်နေတဲ့ဥစ္စာတွေပေါ့ကျွန်တော်လိုချင်တဲ့ဥစ္စာလို့ကျွန်တော်တင်တယ်ကျွန်တော်ဘယ်သူလဲလို့အဲ့ဒီအလွာပေါင်းများစွာရဲ့အောက်ထဲမှာကျွန်တော်ကဘာဖြစ်သွားပြီလဲဆိုတော့ကျွန်တော်တကယ်ဘယ်သူလဲဆိုတာကမြုပ်သွားပြီ Because our mind carries memories and desires from since we've existed, okay, since we've come to this world, even who we are now in this world isn't just a product of what we experienced in our childhood. It can be a product of many things we've experienced over many lifetimes. so ကျွန်တော်တို့ရဲ့ဒီဘဝဖြစ်လာတဲ့ခါမှာတဲ့တခါလေကျရင်ကျွန်တော်တင်တာကကျွန်တော်ငယ်ငယ်တော့ဒီလိုမျိုးကြီးလာလို့ကျွန်တော်ဒီလိုမျိုးအတွေးခေါ်နေဒီလိုမျိုးကြီးလာလို့တင်တယ်တကယ်တော့အဲ့ဒါတခုတည်းလည်းမဟုတ်ဘူးတဲ့တခါကျရင်ဘဝပေါင်းမြောက်များစွာကတည်ရှိခဲ့ပါတယ်ဆိုတော့ကျွန်တော်တို့ရဲ့စန္ဒတွေကျွန်တော်တို့ရဲ့ memory ပေါ့ကျွန်တော်တို့ရဲ့မှတ်ဉာဏ်တွေဒီအရာတွေအားလုံးပေါင်းလာပြီးတော့မှအခုကျွန်တော်ဘဝကိုတည်ဆောက်နေတာလည်းဖြစ်နိုင်တယ် So, you know, our heart, when we're talking about the heart here, there are three types of heart we have. We have the physical heart, the one that beats in your chest. You have the emotional heart, the one that feels. And then we have the spiritual heart, which is our eternal identity. ကျွန်တော်ကနှလုံးသားပေါ့နော်ဒီမှာကျေတနာမဘရောနှလုံးသားမှာရှိတဲ့မှန်ကိုတန်ရှင်းလို့ဆိုအဲ့နှလုံးသားအသုံးမျိုးရှိတယ်တဲ့တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ကင်ကြည့်လို့ရတဲ့နှလုံးသားပေါ့နော်နှလုံးပေါ့နှလုံးကကင်ကြည့်လို့ရတဲ့တစ်ခုရှိတယ်နောက်တစ်ခုကကျွန်တော်ကခံစားတတ်တဲ့နှလုံးသားပေါ့ကျွန်တော်ရဲ့စိတ်ခံစားမှုနဲ့ခံစားတတ်တဲ့နှလုံးသားတစ်ခုရှိတယ်နောက်တစ်ခုကမှတကယ်ကျွန်တော်ရဲ့တကယ်စစ်မှန်တဲ့နှလုံးသားဖြစ်တဲ့ကျွန်တော်ရဲ့ကျွန်တော်ဘာတူလဲဆိုတဲ့အာတမာဆိုတဲ့ဥစ္စာတသက်ရှိပါတယ် So, you know, our physical heart and our human emotional heart tend to cover the spiritual heart with all of these different things we get attached to with affection and things we get attached to with aversion, that we don't want them, but we're attached because we don't want them. ဆိုတော့ကျွန်တော်ရဲ့ဒီအပြင်မှာမြင်နေရတဲ့နှလုံးနဲ့ကျွန်တော်ရဲ့ခံစားတတ်တဲ့နှလုံးသားကတဲ့ကျွန်တော်ကဘာဖြစ်လဲဆိုတော့အဲ့ဒီဥစ္စာတွေကဘာမှသွားပြီးတွေ့နေတယ်ဆိုတော့ကျွန်တော်လိုချင်တဲ့ဥစ္စာမှာလိုချင်တဲ့ဥစ္စာကိုလည်းတွေ့နေတယ်တခါတလေကျရင်ကျွန်တော်တို့မလိုချင်မဲနဲ့မုန်းတီးတဲ့ဥစ္စာကိုလည်းမလိုချင်တဲ့စိတ်နဲ့တွေ့နေတယ်တဲ့သူက So, you know, talking about these desires, I was speaking about whatever we are exposed to, we get desires for that. However, even our understanding of who we are, that has the biggest impact on what our desires are. ဆိုတော့ကျွန်တော်တို့ဘာလိုချင်လဲဆိုတဲ့ဥစ္စာကိုမသားကြီးကပြောခဲ့တယ်ပေါ့နော်ကျွန်တော်တို့ဘာလိုချင်လဲဆိုတော့ကျွန်တော်တခုခုမြင်ပြီးဆိုရင်ကျွန်တော်မှဆန္ဒတွေဖြစ်လာဒါပေမဲ့အဲ့ဒီဆန္ဒဆိုတာတဲ့ကျွန်တော်တို့တကယ်ဘယ်သူလဲဆိုတာကိုသိသွားတဲ့အခါမှာဖြစ်လာတဲ့ဆန္ဒကပို့ပြီးတော့အရေးကြီးပါတယ် It's like if you are a millionaire and you forget you're a millionaire and you start to think you're poor, you will have desires and have goals which are to get you out of poverty. ဆိုတော့ကျွန်တော်ကဗျာကျွန်တော်တန်းကြွယ်တတိဗျာဒါပေမဲ့တန်းကြွယ်တတိဆိုတော့ကျွန်တော်မေ့သွားတယ်ပေါ့နော်တန်းကြွယ်တတိဆိုတော့ကျွန်တော်မေ့သွားပြီဆိုရင်ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ဆင်းရဲတယ်ထင်တယ်ဆိုတော့ကျွန်တော်ဆင်းရဲတယ်တင်တဲ့အခါကျတော့ကျွန်တော်လှုပ်ဖို့စူးစမ်းနေတဲ့ဥစ္စာတွေအားလုံးကကျွန်တော်ရဲ့ဆင်းရဲတွင်းထဲကနေပြီးတော့ထုတ်ဖို့အတွက်ကိုကျွန်တော်လှုပ်ဖို့ကိစ္စတွေအားလုံးကိုကျွန်တော်ဆန္ဒရှိမယ်ကျွန်တော်ကြိုးဖို့လှုပ်ဖို့စူးစမ်းနေမယ်တဲ့ Even your dreams will be different. You'll be dreaming, oh, one day I will make a lot of money. Or you might feel anxious that where is your money going to come from? You know, your whole story in your head and in your life will be rooted in, I don't have enough money. ဆိုတော့ကျွန်တော်ကတန်းကြွယ်တတိပြီးတော့ကျွန်တော်မေ့သွားတာဖြစ်တဲ့အတွက်ကျွန်တော်တော့ဆိုအိမ်မက်မှတ်ရင်တော့ဘယ်လိုမှတ်မလဲဟာငါတော့တစ်ချိန်ကျရင်ပတ်စံရှာရမယ်ငါဘယ်လိုချမ်းသာအောင်လုပ်ရမယ်ငါဘယ်လိုအလုပ်တွေလုပ်ရမလဲတော့ကျွန်တော်ရဲ့စံနာတွေကျွန်တော်ရဲ့လုပ်ရက်တွေကျွန်တော်ရဲ့အတွေးခေါ်တွေအားလုံးကကျွန်တော်ပတ်စံမရှိဘူးဆိုတဲ့ဥစ္စာပေါ်မှာပဲမူတည်ပြီးတော့ကျွန်တော်ရဲ့ဥစ္စာတွေအားလုံးဖြစ်နေ But one day, if someone phones you and says, actually, you know, your uncle, he's left you millions and millions. ဆိုတော့တရက်ကျတော့ကျွန်တော်လူတယောက်ကဖုန်းဆက်တယ်ပေါ့နော်လူတယောက်ကဖုန်းဆက်ပြီးတော့ဗာပြောလဲဆိုတော့ဖျောင်းမင်းရဲ့ဦးလေးကမင်းကိုတန်းပေါင်းများစွာပတ်စံထားခဲ့တယ်နော်ဆိုပြီးတော့ပြောပြတယ် You would change. You'd immediately
think, oh, I already feel safer. I can change how I want to live. Even my future plans have changed. ဆိုတော့အဲ့ဒီကကြာရင်ဗာတိတာမယ်ဟာမစိုးဘူးပဲဒါဆိုတော့ငါမှရှိသွားပြီဆိုရင်ငါလိုချင်တဲ့ဥစ္စာတွေပြောင်းသွားမယ်ငါဖြစ်ချင်တာတွေလည်းပြောင်းသွားမယ်ငါရဲ့တော့ဘာပြောကိုယ့်ကိုလုံခြုံစိတ်ချရလို့ထင်ရမယ်ပတ်စံရှိလာပြီလေပတ်စံရှိလာဆိုတော့လုံခြုံစိတ်ချရလို့ထင်လာမယ်တဲ့ So this is like, for us, we forget that we are eternal, that we are blissful, and we are fully in full knowledge of everything. ကျွန်တော်တို့ကဘာအောင်မေ့နေလဲဆိုတော့ဦးနာပြောတဲ့သုံးခုပေါ့နော်စัจจิตအာနန္ဒပေါ့ကျွန်တော်တို့ကသာဝရဖြစ်တယ်ကျွန်တော်တို့ကပီတိသောမနတနဲ့အမြဲတမ်းပြည့်စုံနေတယ်ကျွန်တော်တို့ကပြီးတော့အမြဲတမ်းအတိညာနဲ့အားလုံးပြည့်နေဆိုတော့ကျွန်တော်မေ့နေတာဖြစ်တယ် But most importantly, Krishna reminds Arjuna in the Bhagavad Gita that we are blissful because we are connected to him who loves us eternally. အဲ့ဒီမှာကရစ်နာကဘဂဝတိတမှာပို့ပြီးတော့ရှင်းပြထားတဲ့ဥစ္စာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကအာနန္ဒပေါ့နော်ကျွန်တော်ကအယံကိုပျော်တယ်ဘာဖြစ်လို့အယံကိုပျော်လဲဆိုရင်ကျွန်တော်ကကရစ်နာနဲ့ချိတ်ဆက်ထားလို့ပျော်တာဖြစ်တယ်ဘာဖြစ်လို့ချိတ်ဆက်ထားတဲ့ခါမှာပျော်လို့ဆိုတော့ကျွန်တော်ကရစ်နာနဲ့ချိတ်ဆက်တဲ့ခါမှာကရစ်နာကကျွန်တော်ကိုချစ်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ပျော်နေတာတဲ့ So this cleansing the mirror of the heart, this is cleansing our heart of a few different things. တော့ဒီနှလုံးသားကိုတန်ရှင်းလုပ်တယ်ဆိုတဲ့ကိစ္စကတန်ရှင်းလုပ်ဖို့အရာနည်းနည်းဘောကလိုတယ်ပေါ့နော်အမျိုးမျိုးလိုတယ်ပေါ့ So firstly, it's cleansing our heart of desires which keep us separate from Krishna. တော့ပထမတစ်ခုတန်ရှင်းလုပ်ရမှာပါလဲဆိုတော့ကျွန်တော်တို့ရဲ့ဆန္ဒတွေကိုတန်ရှင်းလုပ်ရမယ်အဲ့ဒီဆန္ဒဘယ်လိုဆန္ဒလဲဆိုတော့ကျွန်တော်တို့ကိုခရစ်ယာန်နဲ့ဝေးစေတဲ့ဆန္ဒတွေ The second thing it's cleaning is our desire to and our confusion that anything in this world is going to make me happy. ဆိုတော့နောက်တစ်ခုတန်ရှင်းလုပ်ရမှာပါလဲဆိုတော့ကျွန်တော်တို့ရဲ့ဆန္ဒတွေကကျွန်တော်ဘာတွေးထားလဲဆိုတော့ဒီလောကမှာရှိပါတယ်ဆိုတော့ဥစ္စာတွေအားလုံးကျွန်တော်ကိုပျော်အောင်လုပ်ပေးမယ်လို့ထင်တယ်အဲ့ဒီဆန္ဒကိုလည်းကျွန်တော်တန်ရှင်းလုပ်ရမယ် But it also cleans us of attachment to aversion to things in this world. So let me explain that a little bit. Sometimes when people come to spiritual life, they become very austere, thinking that doing things in this world is not a good thing. But this is not renunciation for pleasing Krishna. This is a renunciation which we think is just going to make us happy. So this is known as phal tyag. It's a different type of forgetfulness. So ဒီမှာတခါလေကြာရင်တဲ့ဗတီးကိုစပြီးတော့လှုပ်လာတဲ့ခါကျရင်လူတွေကဘာလှုပ်ကြလဲဆိုတော့အရန်ကိုပေါ့နော်တပတ်ရှာတွေပဲလှုပ်ကြတယ်လုံးဝသိရမလားလုံးဝဟိုကမလှုပ်ဘူးတရားမလှုပ်အဲ့ဒီကလှုပ်ပြီးတော့သူတို့ဘာစင်းလဲဆိုတော့အဲ့ဒါတွေလှုပ်လိုက်လို့သူတို့ဟာပို့ပြီးတော့ပျော်လာမယ်လို့သူတို့ထင်တယ်ပေါ့နော်တကယ်တမ်းကအဲ့ဒါကတကယ်တမ်းမှားနေတယ်တဲ့တကယ်တမ်းကအဲ့ဒါကြတော့ကျွန်တော်ကအဲ့ဒါခရစ်ယာန်မပြောတော့ဘူးပေါ့အဲ့ဒါကျွန်တော်ဘာလဲဆိုအဲ့ဒါလည်းတစ်မျိုးကျွန်တော်ကမေ့နေတာနဲ့တူတူပဲတဲ့ It's like Ravan. He performed so many austerities, but he performed those austerities to gain power to destroy Ram. လာဗန်နဲ့တူတာပေါ့နော်လာဗန်ကဘာလို့လဲတပတ်ရှာတွေအများကြီးလုပ်တယ်လုပ်ပြီးတော့ဘာလို့လဲတကိုးရလာတယ်တကိုးရလာတဲ့ခါကျတော့အဲ့ဒီတကိုးကိုတော့ဘယ်မှာသုံးလဲရမ်ကိုဖျက်ဆီးဖို့သုံးနေတယ်တော့ So the first thing that the Holy Name does is it cleans the mirror of the heart so that we can actually see things for what they are. တော့ကျွန်တော်တို့နှလုံးသားကိုတန်ရှင်းလုပ်ရမယ်ဆိုတော့ဘာကိုပြောတာလဲဆိုရင်အဲ့တန်ရှင်းလုပ်ပြီးသွားတဲ့ခါကျရင်အရာအလုံးကိုအရှိတိုင်းမြင်လာဖို့တော့ကိုကျွန်တော်တန်ရှင်းလုပ်ရမှာဖြစ်တယ်တဲ့ So the second part of this verse says the second phrase is Bhava Maha Davagni Nirvapanam, which means extinguishing the blazing fire of material existence. တော့ဒီလောကီမှာတည်ရှိပါတယ်ဆိုတော့အင်မတန်မှတောက်လောင်နေတဲ့မီးတွေကိုငြိမ်းနေဆိုတဲ့ဥစ္စာလေးဒီပါဠိမှာပါပါတယ်တဲ့ So, you know, if I asked you, how does it feel when you suffer? Lots of people will say it feels like I'm on fire. ကျွန်တော်တို့ဘာမတရဆရာအောင်ဆိုမေးတာပေါ့ဗျာလူတွေကိုမေးတဲ့ခါကျတော့ခင်ဗျားတို့ပေါ့နော်ခံစားရတယ်ဒုက္ခခံစားရတဲ့ခါကျရင်ခင်ဗျားတို့ဘလို့ခံစားရလဲလို့မေးတဲ့ခါကျရင်လူတော်တော်များဘာဖြေကြလဲဆိုတော့ကျွန်တော်ရင်ထဲမှာတအားပူတယ်ဗျာမီးတောက်တယ်လို့ပဲလို့ဖြေကြတယ်တဲ့ Whenever difficult things happen in our life, especially when we don't achieve what we want or what is due to us feels like it's being withheld or taken away, we experience very difficult feelings. ဆိုတော့ကျွန်တော်တို့လိုချင်တဲ့ဟာတွေမရတဲ့ခါကျရင်ဒါမှမဟုတ်လေကျွန်တော်တို့ကလိုချင်တာတွေကိုအသေးအတန်စူးစမ်းရတဲ့ခါကျရင်ကျွန်တော်တို့မှာဘာဖြစ်လာလဲဆိုတော့အဲ့လိုမျိုးအစင်မပြေတဲ့ feeling တခုရလာတာပေါ့ဗျာ When we don't get what we want or something that we already have is taken away from us, we usually become angry or we become bereaved, like we feel grief.
or we might even feel jealousy when somebody has something we want. All of these feel like we're on fire. so ကျွန်တော်တို့မှာရှိပြီးသားဥစ္စာဆုံးရှုံးသွားရင်ဖြစ်စေကျွန်တော်တို့လိုချင်တဲ့ဥစ္စာမရခဲ့ရင်ဖြစ်စေကျွန်တော်တို့ဘာလဲကျတော့ဒေါသထွက်ကြမယ်တခါလေကျရင်ဝမ်းနည်းကြမယ်တခါလေကျရင်သူများကိုမနာလိုဖြစ်မယ်ပြီးရင်အဲ့ဒါတွေအားလုံးကကျွန်တော်တို့အထက်မှာဘာဖြစ်လဲဆိုတော့ပူလောင်ပြီးတော့တောက်နေမယ် And Shastra explains that there's three types of suffering when we're here. The three types are adhyatmika, adhidevika, and adhibautika. ဆိုတော့ဒီလောကမှာရှားစရာကျွန်တော်စံစာတွေကပါရှင်းပြတယ်ဆိုတော့ကျွန်တော်တို့မှာပေါ့နော်ဒီဒုက္ခသုံးပါးရှိတယ်ပေါ့နော် Adhyatmika is the suffering caused by our own mind. So this, like these emotions I was talking about, they really make us blaze with pain. အဓိယမကဆိုတာကျွန်တော်တို့ရဲ့စိတ်ကကျွန်တော်တို့ဒုက္ခပေးတာပေါ့နော်ကျွန်တော်တို့အယံကိုခံစားရတယ်အယံကိုတောက်လောင်နေတယ်လို့ဖြစ်တယ် And then there's adhidevika, which are distress and suffering caused by external activities and natural activities, like earthquakes, tornadoes, hurricanes. ဆိုတော့အပြင်ကယောလောကသဘာဝတရားကြီးကြောင့်ဖြစ်တဲ့ဒုက္ခပေါ့နော်အဲဒီဒုက္ခကျတော့ကျွန်တော်တို့ကကြိုင်မြင်ကလေးကြောင့်ဖြစ်နိုင်တယ်မုန်တိုင်းကြောင့်ဖြစ်နိုင်တယ်မိုးရွာလို့နေပူလို့အမျိုးမျိုးကြောင့်ဖြစ်နိုင်တယ်အဲ့ဒါလည်းဒုက္ခတစ်မျိုးဖြစ်တယ် And then last one is adhibautika, which is suffering caused by other living entities, whether they're people or even insects that bite us. ကျွန်တော်နောက်ဆုံးတစ်ခုကတော့ဗာလဲဆိုတော့တခြားသက်ရှိတဲ့တွေပေါ့နော်ဥမာအဖြစ်လူတွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်လည်း insect ပိုးမွားတွေကနေပြီးကျွန်တော်တို့ကြိုက်လိုက်လို့လည်းဖြစ်နိုင်တယ်ကျွန်တော်အဲ့မှာလည်းသက်ရှိတွေကြောင့်ဒုက္ခရောက်တာလည်းရှိတယ်တဲ့ So this we can see that the suffering that we have, this blazing fire of material existence, can be caused by our own mind, it can be caused by other people, and it can be caused by natural circumstances around us. All of these things get in the way of us achieving what we want or even take things away from us. အဲ့တော့ဒီဒုက္ခသုံးပါးလုံးပေါ့ယောလောကသဘာဝတရားကြီးပေးတဲ့ဒုက္ခရှိတယ်ကျွန်တော်ရဲ့စိတ်ကပေးတဲ့ဒုက္ခရှိတယ်တခြားသက်ရှိတရားတွေကပေးတဲ့ဒုက္ခရှိတယ်ဒီဒုက္ခသုံးပါးစလုံးဟာတဲ့ကျွန်တော်တို့လိုချင်တာကိုမရအောင်တားတာမျိုးဖြစ်နိုင်တယ်ဒါမှမဟုတ်လည်းကျွန်တော်တို့မှာရှိတဲ့ဥစ္စာကိုတခါတည်းဆွဲထုတ်ပလိုက်တယ်လို့မျိုးဖြစ်တာဖြစ်နိုင်တယ်ဘလို့ပဲဖြစ်အဲ့ဒီဥစ္စာနှစ်ခုစလုံးဟာကျွန်တော်တို့ကိုတောက်လောင်စွာပြီးခံစားစေတယ် But Lord Chaitanya uses this very key word, extinguishes. Extinguish means it puts out the fire, like it has a cooling effect. ဆိုအဲ့ဒီမှာမဟာပရမပေါ့နော်ចេတနာမဟာပရမက extinguish ဆိုတယ်ပေါ့နော် extinguish ဆိုတာကမီးတွေပါတွေတောက်နေရင်ကျွန်တော်မီးတပ်ဘူးနဲ့ငိမ့်လိုက်တယ်လို့မျိုးပေါ့နော်လုံးဝကြီးကမီးတပ်ဘူးနဲ့ငိမ့်လိုက်တဲ့အခါမှာမီးပဲမီးကပျောက်သွားတာတကူတည်းမဟုတ်ဘူးဗျာအဲ့မှာတခါတည်းအေးပါအေးသွားတယ်သိရမလားအဲ့လိုမျိုးဖြစ်သွားတာပေါ့ငိမ့်သွားတာပေါ့ And this cooling effect comes by remembering, because the holy name helps us to remember who is arranging all of this. ဆိုတော့ဒီဘုရားရှင်နာမတော်ကကျွန်တော်တို့ဘာသိစေလဲဆိုတော့ဘုရားရှင်နာမတော်ကဘုရားရှင်ကိုယ်တိုင်ဖြစ်တဲ့အတွက်ကျွန်တော်တို့ဟာတဲ့ဒီငြိမ်းချမ်းသွားတယ်ဆိုတဲ့ခံစားချက်ကိုဘာကြောင့်ခံစားရလဲဆိုတော့ဘုရားရှင်နဲ့ချိတ်ဆက်မှုကြောင့်ခံစားရတာဖြစ်တယ် Let me give you an example. Just like if I wake up and somebody is cutting open my stomach, if I can see that they are a surgeon, I know that they're a surgeon, or I knew that I was put to sleep by a surgeon, I'm not going to be in anxiety. I'm going to think, okay, this person's trying to help me. This is good. So but if I've forgotten that it's a surgeon, when I wake up, I might be very frightened. Oh my God, somebody's trying to kill me. So တကယ်လို့ပေါ့နော်မာတာကြီးကအိတ်နေတယ်ပေါ့နော်အိတ်ရနေနိုးလာတဲ့အချိန်မှာတယောက်ကမာတာကြီးရဲ့ bike ကိုတခါတည်းဓာတ်နဲ့လီးနေတယ်ပေါ့အဲ့လိုလီးနေတော့သူတွေ့ရင်တကယ်လို့ဒါသူမနိုးခင်ကလေးကပေါ့နော်အော်အေးဒါကြောင့်ငါ့ကိုမေးစေးပြီးလို့နေလိုက်တာမေးစေးပြီးတော့ငါအိပ်ပြောသွားတာတကယ်တမ်းဒီလူဟာဆရာဝန်ဟုတ်တယ်ဆရာဝန်ငါဘိုင်းမှာရှိတဲ့ယောဂါကိုကုဖို့တော့ကိုဓာတ်နဲ့လီးနေဆိုတာသိရင်သူဘာဖြစ်မလဲစိတ်ချမ်းသာမှာပေါ့နော်တကယ်လို့မဟုတ်ဘူးအဲ့လူကဆရာဝန်ဆိုတာလည်းမဟုတ်ဘူးဆိုတာ तू မသိဘူးဆိုရင် तू ဘာဖြစ်မလဲဆိုတော့အရန်ကြောက်သွားမယ်လေ तू ဟာဒီလူကငါ့ကိုဒုက္ခပေးနေတာပဲငါ့ကိုဒုက္ခပေးပြီဆိုရင်ပြဿနာတက်မှာပဲဆိုတော့ဖြစ်တယ်ပေါ့နော် So whatever pain we're experiencing in our mind, because our mind often works against us, whatever problems other people are causing us, or whatever devastation is going on in nature, we will remember that there is a good reason Krishna is doing this. I've just forgotten. အဲ့တော့ခုနကျွန်တော်ပြောတဲ့ဒုက္ခသုံးပါပေါ့ဗျာကျွန်တော်စိတ်ကြောင့်ဖြစ်စေကျွန်တော်ဘယ်ဟာအကြောင်းဖြစ်စေဒုက္ခတွေကြုံတဲ့အခါမှာအဲ့ဒီဒုက္ခတွေရဲ့နောက်ွယ်မှာပေါ့နော်ကရစ်နာကျွန်တော်တို့တခုခုသင်ပေးဖို့ရှိတယ်ဆိုတာကိုကျွန်တော်သိချာနားလေတယ်ဆိုရင်ကျွန်တော်အဲ့ဒါဒီအားလုံးကိုကျွန်တော်ကြော်နိုင်မှာဖြစ်တယ် So when we chant, we start to remember that I can trust that the hand behind the pain I'm experiencing is loving. ဆိုတော့
ကျွန်တော်ကပတိစိတ်လာတဲ့ခါမှာကျွန်တော်ဘာတိလာလဲဆိုတော့အဲ့ဒီပတိစိတ်တဲ့ခါတိုင်းကနေပြီးတော့တဖြည်းဖြည်းတိလာတဲ့ကိစ္စကဘာလဲဆိုတော့ကျွန်တော်ခံစားနေရတယ်ကျွန်တော်ဒုက္ခရောက်နေတယ်ပေါ့နော်ဒါပေမဲ့ဒုက္ခရောက်နေတဲ့ဥစ္စာရဲ့နောက်ွယ်ကအကြောင်းရင်းဟာကျွန်တော်ကဘုရားရှင်ရဲ့မေတ္တာတော်ဖြစ်တယ်ဆိုတော့ကျွန်တော်နားလည်လာတယ် The next sentence is Shreya Kairava Chandrika Vitaranam, and it means spreads the highest benediction. ပြီးတော့နောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်တို့ကိုအမြင့်ဆုံးဆုတစ်ခုရတယ်ပေါ့နော် So it's explaining that whilst the holy name is cleaning, taking up the weeds of misconception, actually stopping even our suffering, because it changes our activities. At the same time, it's also sending lots of good things. It's very nourishing. ဆိုတော့အဲ့ဒီပတိစိတ်တဲ့အခါမှာတခုဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာဘာဖြစ်လာလဲဆိုရင်ကျွန်တော်တို့မှာကောင်းကျိုးချမ်းသာတွေအများကြီးရတယ်ပေါ့နော်ကျွန်တော်တို့အထက်မှာရှိပါတယ်ဆိုရင်မကောင်းတဲ့ဥစ္စာတွေအားလုံးကိုဖယ်ပေးနေတယ်တစ်ဖက်မှာဖယ်ပေးနေုံနဲ့မကောင်းတစ်ဖက်မှာမင်္ဂလာရှိပါတယ်ဆိုတဲ့စုတဲ့အများကြီးအားလုံးလည်းကျွန်တော်တို့ကိုတွန်းပို့ပေးနေတယ် And it's interesting that Lord Chaitanya is giving these powers of the holy name in this order. ဆိုတော့ဒါဒီ power တွေကိုမဟာပရဘုကပြောပြတဲ့အခါမှာသူကဒီအစီအစဉ်တိုင်းပြောပြတာလေတော်တော်အံ့ဩစရာကောင်းတယ် What he's explaining is as we clean the dust, so the forgetfulness from our heart, as we start to understand that what's being sent to us is not for us to suffer, but for us to remember Krishna. So then the highest benediction starts to be felt much more. ဆိုတော့ကျွန်တော်ဘုရားရှင်နာမတော်ကိုရွတ်တဲ့အခါမှာကျွန်တော်ရဲ့ယင်ထဲမှာရှိပါတယ်ဆိုတော့မလိုလားအပ်တဲ့မေးရောမှုတွေအားလုံးကိုကျွန်တော်ပျောက်အောင်ရွတ်နေရင်းနဲ့ကျွန်တော်ကနေပြီးတော့ကျွန်တော်ရဲ့ခံစားမှုတွေအားလုံးကျွန်တော်ရဲ့ဒုက္ခရောက်တဲ့ဥစ္စာတွေအားလုံးရဲ့နောက်ွယ်မှာဘုရားရှင်ကအနောက်မှာအခန်းကဏ္ဍတစ်ခုကနေပါပြီးတော့ကျွန်တော်ကိုပြုပြင်ပြောင်းလဲပေးနေဆိုတာကိုသိသွားတဲ့အခါမှာကျွန်တော်မှာစူးတူးစူးလက်တွေတဖြည်းဖြည်းရလာတာဖြစ်တယ်တဲ့ See, it's really important that we shift our desires, because as we shift our desires, we will chant differently. ဆိုတော့ကျွန်တော်တို့ဒီဆန္ဒတွေကိုကျွန်တော်ပြောင်းလဲဖို့เนาะတဖြည်းဖြည်းเนาะပြုပြင်ပြောင်းလဲဖို့အများကြီးလိုတယ်ပေါ့เนาะအဲ့လိုပြုပြင်ပြောင်းလဲလာတဲ့အခါကျရင်ကျွန်တော်ဘာဖြစ်လာမလဲဆိုတော့ပဋိစိတ်တာပို့ပြီးတော့ကျွန်တော်လေးနက်လာမယ်တဲ့ If our desires remain simply as when I chant, I'm trying to remove my suffering, then we won't receive the highest benediction so quickly. ကျွန်တော်ပဋိစိတ်တက်ကမှာကျွန်တော်ဒုက္ခတွေအားလုံးပျောက်သွားအောင်ပဲပဋိစိတ်နေမယ်ဆိုရင်ကျွန်တော်အမြင့်ဆုံးဆိုတဲ့စုတွေကိုကျွန်တော်ရမှာမဟုတ်ဘူးတဲ့ But when we realize that actually, yes, my body and mind are suffering, but actually the suffering is there to give me something better, then we will chant in such a way where we're not begging to stop the suffering. What we're chanting is, please, Krishna, help me to understand what you're trying to teach me. ဆိုတော့ပဋိစိတ်တဲ့အခါမှာကျွန်တော်ရဲ့ဒုက္ခတွေကိုကျွန်တော်ရက်ဖို့အတွက်ပဲငါဒုက္ခတွေအားလုံးကိုရက်သွားအောင်ငါပဋိစိတ်မယ်ဆိုတာမျိုးလုပ်ပြီးတော့ဘုရားကိုတောင်းပန်ပြီးတော့စိတ်နဲ့အစားနော်ဒီဒုက္ခတွေရောက်နေတဲ့ဥစ္စာတွေအားလုံးကိုကျွန်တော်ရဲ့ခန္ဓာကိုယ်ကြောင့်ရောက်နေတာကျွန်တော်ရဲ့စိတ်ထဲမှာရောက်နေတာငါကတော့မသိဘူးငါကတော့သာဝရဖြစ်တယ်ဆိုတော့နားလေတဲ့ခါကျရင်ဘာဖြစ်လာမလဲဆိုတော့အဲ့ဒီဒုက္ခတွေရောက်နေတာကိုကျွန်တော်ပဋိစိတ်တယ်ဆိုပေမဲ့အဲ့ဒီဒုက္ခတွေကိုကရစ်နာကျွန်တော်ပေးထားတာကဘာကြောင့်ပေးနေတာလဲဒီဒုက္ခတွေကနေတစ်ဆင့်ကျွန်တော်ဘာတွေသင်ပေးနေတာလဲဆိုတော့ကျွန်တော်နားလေဖို့တော့ကိုကရစ်နာကိုကျွန်တော်တောင်းဆိုတော့မှာဖြစ်တယ် So previously in our mind, before we take to chanting, all we're doing is we're planting seed after seed of different desires, as we develop those desires, we make plans of how we're going to achieve it, and then we act and we get the result. So those seeds are replaced by seeds and creepers of wanting to reconnect with Krishna, to serve him, to love him, and to remember who we are. ဆိုပထမပိုင်းမှာကျွန်တော်ရဲ့ဥစ္စာကကျွန်တော်လိုချင်တာတွေများနေတယ်ပေါ့ဗျာဒါဒီလိုဖြစ်ချင်တယ်ဟိုလိုဖြစ်ချင်တယ်အဲ့လိုမျိုးအများကြီးနဲ့သွားနေတာပေါ့နောက်ပိုင်းကျတော့ကျွန်တော်ဘာဖြစ်လာလဲဆိုတော့တကယ်နားလည်လာတဲ့အခါကျတော့ကျွန်တော်ဘာဖြစ်လာဆိုတော့ကျွန်တော်ခရစ်ယာန်နဲ့ပို့ပြီးတော့နီးစပ်ချင်လာတယ်ခရစ်ယာန်ကိုကျွန်တော်စေဘာလုပ်ချင်လာတယ်ခရစ်ယာန်ကိုချစ်ချင်လာတယ်ခရစ်ယာန်ဘာလိုချင်လဲဆိုတော့သိချင်လာတယ်အဲ့ဒီပုံစံနဲ့ကျွန်တော်ကတဖြည်းဖြည်းပြောင်းလဲလာတာပေါ့ And if you look at this translation, Shreya Kairava Chandrika Vitaranam, so Shreya is benediction, Kairava is white lilies, and Chandrika is the rays of the moon. ဆိုအဲ့မှာတစ်ခုစီရဲ့အတိတ်ပဲပေါ့နော်ဒီကျွန်တော်တို့ရဲ့စုတူးစုလက်တွေကိုပြောတဲ့အခါမှာ तू ကဒီကျန်တရိကဆိုတာဒီလရဲ့အလင်းရောင်နော်ရှေးရဆိုတာငြင်းချမ်းမှုအဲ့လိုမျိုးတစ်ခုချင်းရှင်းပြထားတာဖြစ်တယ်တဲ့ So this benediction from the holy name, it showers the white lily
of devotion with the rays of moonlight, the benediction moon, the mercy, the love that comes from the holy name, saying, remember who you are. မင်္ဂလာရှိပါတယ်ဆိုတော့လီလီပန်းလေးတွေအားလုံးကိုကျဲပြီးတော့အင်မတန်မှစူးထူးစလက်တွေဖြစ်တဲ့လာလိုမျိုးအလင်းရောင်လေးနဲ့ကျွန်တော်တို့ရဲ့ဘဝတစ်ခုလုံးဖြန်းပြီးတော့လုပ်ပေးမယ့်ဥစ္စာတွေတဖြည်းဖြည်းကြာရောက်လာမှာဖြစ်ပါတယ် The next opulence, Vidya Vadhu Jivanam. It's the life of all transcendental knowledge. နော်ဒီ